မြောင်ရီကော့ဂရိတ်ဒေါ်နာတောင်ကျော်အာရှလန်တဲ့မှာအော်တိုဘာလာဆက်ရှိရနေ့ကဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲကြောင့်အော်တိုဘာလာနှစ်ဆယ်ရနေ့မှာလည်းရှင်သွားလာပိတ်ထားဆဲဖြစ်ကနေဆက်ကုံတွေရရတဲ့နေရလူတရားပါတယ်ဒေါ်နာတောင်ကျော်လန်တောင်းတော်ရီကုံအနီမှာအော်တိုဘာလာဆက်ရနေ့ကထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်မြောင်ရီကိုလာတဲ့မော်တော်ယာဉ်များပြကော့ဂရိတ်မှာညာခဲ
ရှိတဲ့ကုန်သွယ်ရေးနည်းလမ်းခုလမ်းမှာပြင်မိနေကြတယ်လို့သိရပါတယ်။ မြောင်ရီကအတက်ကားတွေကကော့ကရိတ်အနီးမှာရက်တန့်ထားရတယ်လို့မြောင်ရီကအစင်းကုန်ကားတွေလည်းညီနာမှာပြင်မိနေပါတယ်။အိမ်ဆောက်ပစ္စည်းတွေလူသုံးကုန်ပစ္စည်းတွေထက်အစားအသောက်ကုန်စည်တွေကပျက်စီးဆုံးရှုံးမှာဖြစ်ပါတယ်။အထူးသဖြင့်တော့မြမလျာထွက်ကုန်တွေငါးပစုံတွေပျက်စီးဆုံးရှုံးမှာကိုစိတ်ပူမိတယ်လို့ကုန်သည်တူကပြောပါတယ်။မြောင်ရီမော်လမြိုင်ရှင်ငယ်လိုင်းမောင်းသူတူကဒီနေ့လဲလမ်းပိတ်ထားပါတယ်။
ွေးမှကားသွားပါမယ်လို့ဆိုပါတယ်။မြောက်ရီနေဆက်ကုန်တရေးလမ်းကြောင်းရှားဤပိတ်ထားတာကြောင့်မြန်မာနိုင်ငံဘက်ကိုပို့ဆောင်မဲ့ထိုင်းကုန်တရေးတွေဟာလည်းအမှတ်နဲ့ချစ်ချည်ရတာကုန်တရေးရဲ့ဝေါ်မှာစောင့်ဆိုင်နေရတယ်လို့သိရပါတယ်။